သားတို့သမီးတို့ရေဒီနေ့တီတီပြုတ်ပြမဲ့ပုံမြင်လေးကပိုနေမြဲကြားနေမြဲဆိုတဲ့ပုံမြင်လေးပြုတ်ပြပေးမယ်နော်တီတီနဲ့အတူပုံမြင်လေးကိုနားထောင်ကြရအောင်တခါတော့ကကြေးတော့ရွယ်လေးတို့ရမှာမောင်ပိုဆိုတဲ့လူငယ်လေးတစ်ယောက်ရှိစတဲ့သူဟာနှိမ့်စင်လဲထွန်ဝိုင်းရင်နဲ့လဲတော့အနားမှာရှိတဲ့တောဟုတ်သေးကအန်ဒီယာကြီးတဲ့ကြားတစ်ကောင်နဲ့မိတ်ဆွေဖြစ်ခဲ့တဲ့အနေတော့ကြားကမောင်ပိုးရေမင်းတို့ကဟိုငါတစ်ခါတော့လိုက်လဲချင်းတယ်ကွာ လို့ပြောလိုက်တော့တယ်။မောင်ပိုကကြားဟာရွာထဲမှာရှိတဲ့နွားတွေကိုဝင်ဆွဲတတ်တာထီတော့ အေးပါကွာနောက်တော့ခေါ်ပါမယ် ဆိုပြီးနှစ်သိမ့်လိုက်တဲ့အဲ့ဒီနတ်မှာပဲကြားကရွာသေးကိုဝင်ပြီးနွားတကောင်ကိုဝေဆွဲသွားတဲ့ရွာသားတွေကကြားကိုထောင်ပန်းဖို့ကြားလာရလမ်းမှာထောင်ချောက်ဆင်းထားလိုက်ကြတယ်ဒါကိုမောင်ပေါ်ကပြီးတော့ကြားကိုဒီညရွာထဲမလာဖို့တတိပေးလိုက်တဲ့ဒါပေမဲ့ကြားကမောင်ပေါ်စသားကိုနားမထောင်ပဲရွာထဲကိုဝင်လာတော့ထောင်ချောက်မှာမိသွားတော့တာပေါ့ကွယ်တငယ်ချင်းဖြစ်တဲ့မောင်ပေါ်ကကြားကိုမြင်တော့တနာပြီးရွာသားတွေမဖြစ်အောင်ထောင်ချောက်ကနေလွတ်ပေးလိုက်မိမိကျေးဇူးခနဲ့ကြဟာထောင်ချောက်ကလွတ်ချင်းပါ ခုတော့မင်းကငါအစာဖြစ်သွားပြီမင်းကိုစားတော့မယ် ယူပြောလိုက်တော့မောင်ပေါ်က ဦးမလို့ပါနဲ့ငါကမင်းကိုကယ်ခဲ့တာလीဂျေဇုရှင်ကိုမင်းမပစ်မတင်ဘူး သူတို့ပြောလိုက်တယ်ဒီလိုနဲ့ညင်းခွန်ကြရင်သူမှနဲ့မားတယ်ဆိုတာဆုံးဖြတ်ပေးနိုင်မယ်သူကိုရှာကြမယ်ဆိုပြီးထွက်လာခဲ့ကြလာပေါ့ကွယ်ပထမဆုံးနွားကောင်းရိုးကိုတွေ့တော့နွားကောင်းရိုးက ငါတခင်ကငါ့ကိုနှစ်ပေါင်းများစွာခိုင်းခဲ့တယ်ငါအလုံးမလုံးနိုင်တော့ငါတခင်ကငါ့ကိုတတ်စားကြလေဒါကြောင့်လူဖြစ်တဲ့မောင်ဘိုကိုစားတဲ့နဲ့ လို့ဆုံးဖြတ်ချက်ချလိုက်တယ်မောင် ငါကမင်းအသက်ကိုကယ်ခဲ့တာပါကွာငါကမစားတင်ပါဘူးတချမ်းတယောက်ကိုဆုံးဖြတ်ခိုင်း လို့တောင်းမှန်ပြီးရောင်ပင်ကြီးတပင်စီကိုတွားခဲ့ကြတဲ့ရောင်ပင်ကြီးကလည်း လူတွေကငါအရက်ကိုခိုးလုံယုံမကငါအကိုင်းတွေကိုလေချိုးယူကြတယ်ဒါကြောင့်မောင်မောင်ကိုစားတဲ့တယ် လှုပ်ဆောင်ဖျက်လိုက်ပြန်တဲ့ဒီတစ်ခါမောင်ပိုက ငါ့ကိုနောက်ဆုံးအခွင့်အရေးလေးပေးပါကွာ လို့ပြောပြီးနောက်ဆုံးတွေ့တဲ့ယုံပညာရှိစီမှာအဆုံးအဖြတ်ခံယူ ဒီအဖြစ်ပြတ်ကိုအဆုံးဖြတ်ပေးနိုင်ကိုထောင်ချုံမိခဲ့ညကိုပြန်ထွားကြမယ်လား ဆိုပြီးမောင်ပေါ်နဲ့ကြားကိုလက်တက်ပြခိုင်းလိုက်တဲ့ဒီခါကြားကထောင်ဆော့ထဲကိုဝင်ပြပြီးမောင်ပေါ်ကထောင်ဆော့အပြင်ဘက်မှာနေပြလိုက်တဲ့ ပူနေမြဲကြားနေမြဲနေစေလို့အဆုံးဖက်ပေးလိုက်တဲ့ဒီလိုနဲ့ပူနေမြဲကြားနေမြဲဆိုတဲ့ဒီပုံမြင်လေးကိုကြည့်ရှုနောက်ထောင်ပြီးလို့ကျေးဇူးပါကလေးတို့ကြီး